수주가 보는 거 어? 여기 있는 거 봐. 말해 미기네 모르겠어. 에이 아까는 수주에. 바피야. 아 바피야 말해. 이거는 뚜루니 로신. 바로 따올 때 시리. 로신 어 지금 코월. 야 이거 너 대체 뷰 사이야 뭐. 하고 되나? 아 내내리 드리 내려 나이다. 뚜루 신이 와. 我等下来做，等下来不送咱老家吧。Hello，在这，等下今天的打开窗户，冻的都跌下来。OK，接着吧。啊，对吧？阿妹，阿妹不叫我来洗。叫我来，我出来。好呢呀。 จะนอนทำไมเดียวมิสซาโดพ่อชีพ่อวายได้มาตัวอีสานตัวดูเอ็มมาทับพงนายอยู่เลยลูกเดียวตัวเองเอ็มลงมาเตียงเอาทับพงนายอยู่ละทับพงนายอยู่ละเนี่ยตัดละกูยังงงมาตั้งยังยังเนี่ยสู้แต่แกนี่แกมันนี่ตัวอะไรไอ้บ้านจะเอาไปแล้วมั้ยเอ้ามีเอาจูดานี่ลูกมีอะไรไหมตัวมีอะไรบ้านลูกตานี่เอาไว้นะ ทุ่มยาเนี่ยมาเต็มมือสิมาจากหน้าลาเรตุลเต็มมือลุดเลยมือสักกูเลยยี่เดียวเลยไล่ลุดเลยเต็มมือสักกูเลยยี่เดียวบาปิลุดเลยทุ่มยาก็ตู้เตยตัวเองเนี่ยตู้ยี่สูบอยู่สักกูเลยยี่เดียวลุดไปบาลุมาเกลุเต็มมือสักกูเลยยี่เดียวลุดละจนเราเลยตู้จะเอาสงสารสงสารเนี่ยไอ้เจ้าหนี้มาตีเราละพี่เราทับพงนายนี่เรื่องลูกว่ามิสเซนลุดเลยมือไล่ลุดเลยไหม ถ้าพงนายเอาเจ้าของสงสารอะไรเดียวกันมามิสเซนเนี่ยบ้ามาปัตตังมือสิ
မင်းပြောသလိုဆိုထက်ဖုံးနိုင်ဆိုရယ်ကောင်းပါတော်တော့ကိုထူးစားနေပါလားငါတို့ရင်သားလားနည်းနည်းလေးမဟုတ်အဲ့တော့အောင်မြင်မှုဆိုရယ်အတီးပွန်းလားစားမရအောင်လားစားရင်ငယ်ပေါ့မမောငါတို့ဘယ်တော့ကြာသူတို့အရင်စီမှာသားငါတို့မမဖြစ်ခွင့်ရမယ်ဆိုရင်ငါတို့ရဲ့အောင်မြင်မှုကလက်တကမ်းပါပဲမင်းတို့လက်သိနေတာသူနဲ့စာချုပ်ချုပ်ဖို့ဆိုရင်တော့သူပြီးတဲ့အိမ်မှာနေမှတော့ဖြစ်မှာနော်မမူပြီးတဲ့အိမ်မှာနေမယ်ဆိုလို့ရှိရင်ကောင်းချိုးကငါတို့ပုံလုံးကြုံသွားမယ်ရဲရည်လည်းမရိပ်မိတော့ပါကွာပြီးလို့ရှိရင်ပုံမှန်လေးချင်ချင်ရှိမယ်မမူနဲ့လည်းနေမယ်ပါကွာအဲ့ဒါဆိုဆိုးချိုးဆိုးချိုးကဖုန်းနဲ့ကောင်ဟမ်ကြောင်းနေမှာပါဘာလဲဒီနဲ့မော်ရဲဆိုတာ။အေးအဲ့ကောင်နဲ့ဆူဂျူပဲ။ဘာဖြစ်လဲ။အဘဖြစ်ရမှာလဲ။ဒီကောင်နဲ့တူတူနေလို့ရှိရင်ငါတို့တောက်တဲ့ဈေးတွေပြီးလို့ရှိရင်ငါတို့အချင်းခေါ်ပါလေ။အဲ့အကောင်လုံးတေချာဖြူးဆိုင်ရမှာပေါ့။ဟုတ်တယ်နော်။ဟာနည်းနည်းလေးသတိလက်လွတ်လိုက်တာပဲ။သူတို့ရှင်းနေပါလား။သူတို့ကရေပန်းမှာမဟုတ်ဘူးပေါ့။တိသွားတော့ပါပေါ့။မင်းအဲ့လိုလဲလဲပြောလို့မရဘူး။ငါမနေ့ကမြွေးစီသွားအောင်ကကျုပ်ကဝဲဘယ်ကိုတွေးခဲ့။အဲ့ဘဲအခုတည်းရဲထက်သေးတယ်မဟုတ်ဘူး။လက်မလျှော့ချင်ဘူး။တကားပါကွာအဲ့ပဲလေအခုတော့အားဆိုင်ခင်မယ်ဆိုလို့ရှိရင်ငါ့အောင်လေရဲတဲ့ကိုထားနေပါကွာထားပါတော့ကွာငါတို့ပါဆက်လို့ကြာငါ့အနေနဲ့ကတော့ရှေ့ဆက်ဖို့ပဲစဉ်းစားပါတယ်အဲ့တော့ငါတို့ရှေ့ဆက်ပြီးဘာလုပ်ကြမလဲဆိုတော့လည်းတန်ပြီးကြတော့ငါ့အနေနဲ့လည်းမမှုပေးတဲ့အိမ်မှာဘုန်းကောင်နဲ့တူနေဖို့ငါသဘောတူအဲ့ဒါငါတို့ decision ကမမိုးရင်နဲ့စာချုပ်ကြရအောင်။ Okay. ထပ်ပုံနိုင်ဟုတ်လို့ဟုတ်တယ်။ဒီကောနေရာတက်လာ။ရန်ကုန်မှာဆွေမရှိမျိုးမရှိဆိုရင်အိတ်ဆိုင်ဆုံးဖယ်ရမင်းဆက်ဆိုတဲ့ကောင်ရဲ့အဖွားနဲ့ဘာလို့ပုံမှန်တော့တွေ့နေလဲ။ပြီးတော့ပေသွားတဲ့ထူးမြတ်ရဲ့မြမနဲ့တော့တွေ့ပြီ။သူမြညာမရေကန်ထဲမှာဆက်ကူပြီးပြတ်တယ်ဒီကောင်ကလည်းလိုက်လွတ်တယ်အဲ့ဒါတွေကထူးခြားမင်းပဲစကားမျိုးဟုတ်ပါရဲ့ဥမှုမင်းပြောတဲ့အရာအားလုံးကထူးခြားနေတယ်ကျွန်တော်လည်းကျွန်တော်ဘက်ကတတ်နိုင်တယ်လို့ကြိုးစားပြီးစုံစမ်းနေတယ်ဆိုတာကျွန်တော်တာကိုတတ်သွားတယ်လူတတ်တဲ့ခံအမြန်ဆုံးမိကြည့်တယ်စကားမျိုးဥမှုမင်းဘက်ကဘုရားပူပေါင်းဆောင်ပေးတော့ကျွန်တော်တကယ်ပဲကြည့်ဥတည်ပါတယ်ပြီးတော့ကျွန်တော်ဒီမှုကိုတင်းနေတော့ဆုံးသစ်စစ်ပြီးပါဟုတ်ပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်ပြင်ပါရတဲ့တည်ဆုံတဲ့အမှုနဲ့ပတ်သက်ပြီးတော့ project ကြီးအဖွဲ့ကစောင့်ကြည့်ဖို့တော့ကျွန်တော်တာဝန်ထပ်ပေးချင်တယ်